အခုဆက်လက်ပြီးပြည်ပနိုင်ငံအသီးသီးကမြန်မာနိုင်ငံသားတွေအတွက်ခေါ်ယူနေတဲ့အလောက်ကင်ခွင့်လန်းဆိုင်ရာသတင်းအချက်လက်တွေကိုလည်းတင်ဆက်ပေးသွားဦးမှာဖြစ်ပါတယ်စင်ကာပူနိုင်ငံမှာအလောက်လောက်ကင်လူသူတွေအတွက် PSA company ကနေကားကြီးမောင်းနေဖို့အတွက်ဝန်ထမ်းတွေခေါ်ယူနေတာဖြစ်ပါတယ်ပညာရည်ချင်းသတ်မှတ်ချက်အနေနဲ့အ ਨੇ ဆုံးအခြေခံပညာအထက်တန်းကျောင်းနေအထက်တန်းအောင်မြင်ပြီးသူတွေဖြစ်ရပါမယ်လောက်ကန်လူသူတွေအနေနဲ့ရင်မောင်းလိုင်စင်ရှိရမှာဖြစ်ပြီးအောင်အင်္ဂလိပ်စကားအခြေခံပြောတတ်သူကိုဦးစားပေးသွားမှာဖြစ်ပါတယ်။အခြေခံလစာအနေနဲ့စင်ကာပူဒေါ်လာ950နဲ့အချိန်ပိုကြေးတွေရရှိမှာဖြစ်ပါတယ်။ဒီလုပ်ငန်းတွေအတွက်အင်တာဗျူးကိုတော့ဖေဖော်ဝါရီလဒုတိယပတ်မှာစတင်ခေါ်ယူသွားမှာဖြစ်ပါတယ်ရှင်။စင်ကာပူနိုင်ငံမှာ Mechanical Fitter ဝန်ထမ်းနေရာအတွက်အပိုင်းရှင်းပြကုမ္ပဏီကနေဝန်ထမ်းတွေခေါ်ယူနေရဖြစ်ပါတယ်။ဒီရထူးနေရအတွက်အမျိုးသားဝန်ထမ်း80ဦးကိုခေါ်ယူနေရဖြစ်ပြီးအောင်အသက်35နှစ်နဲ့35နှစ်အောက်ရှောက်ထားသူတွေကိုဦးစားပေးခန့်အပ်သွားမှာဖြစ်ပါတယ်။ရှောက်ထားသူတွေအတွက်အင်တာဗျူးကိုတော့ဇန်နဝါရီလတတိယပတ်မှာစတင်ခေါ်ယူသွားမှာဖြစ်ပါတယ်ရှင်။ဂျပန်နိုင်ငံမှာအလုပ်လုပ်လို့သူတွေအတွက်တာမာဟောင်းကုမ္ပဏီကနေလက်သမားအလုပ်နေရအတွက်ဝန်ထမ်းတွေကိုခေါ်ယူနေရဖြစ်ပါတယ်။training visa permit နဲ့လောက်ရမှာဖြစ်ပြီးတော့ပညာရည်ချင်းအနေနဲ့အခြေခံပညာအထက်တန်းနဲ့အထက်တန်းအောင်မြင်ပြီးသူဖြစ်ရမှာဖြစ်ပြီးတော့ဂျပန်စာကိုအ ਨੇ ဆုံး M5 level ထိတက်မြောက်ထားသူဖြစ်ရပါမယ်။အခြေခံလောက်စာအနေနဲ့ဂျပန်ယန်ငွေ 3,400 ရရှိမှာဖြစ်ပြီးတော့ရှောက်ထားသူတွေအတွက် interview ကိုတော့ဇန်နဝါရီလတတိယပတ်မှာစတင်ခေါ်ယူသွားမှာဖြစ်ပါတယ်ရှင်။မလေးရှားနိုင်ငံမှာအလုပ်လုပ်ကန်လူသူတွေအတွက် Apple Pack SDN.PAD လုပ်ငန်းတွေကနေဝန်ထမ်းတွေကိုခေါ်ယူနေတာဖြစ်ပါတယ်။စောင့်လုပ်ရေးပစ္စည်းထုတ်လုပ်တဲ့လုပ်ငန်းအတွက်ခေါ်ယူနေတာဖြစ်ပြီးတော့လောက်သားဥယျာဉ်အမျိုးသား120ထိခေါ်ယူနေတာပါ။ပညာရည်ချင်းအနေနဲ့အခြေခံပညာအလဲတန်းနဲ့အလဲတန်းအထက်ရှိရမှာဖြစ်ပြီးအသက်35နှစ်အောက်ရှောက်ထားသူတွေကိုဦးစားပေးခေါ်ယူသွားမှာလည်းဖြစ်ပါတယ်ရှင်။မလေးရှားနိုင်ငံမှာ electronic နဲ့ပတ်သက်တဲ့လုပ်ငန်းတွေကိုလောက်ကန်လူသူတွေအနေနဲ့ရော Scope Manufacturer MSDN.PAT Electronic Company ကနေဝန်ထမ်းတွေကိုခေါ်ယူနေတာဖြစ်ပါတယ်။အမျိုးသမီးဝန်ထမ်းတွေကိုဦးစားပေးခေါ်ယူနေပြီးအောင်အမျိုးသမီးဥယျာဉ်40ထိခန့်အပ်သွားမှာပါ။လျှောက်ထားလူသူတွေအနေနဲ့အသက်35နှစ်အောက်ရှိရမှာဖြစ်ပြီးအောင်အခြေခံပညာအလဲတန်းနဲ့အလဲတန်းအထက်ရှိရမှာဖြစ်ပါတယ်။လောက်ခေါ်ယူနေတဲ့အလုပ်နေရာတွေအတွက်ရှောက်ထားလူသူတွေဟာဒုက္ခဆုဆန်ပြည်တွင်းပြပအလောက်ကန်ရှောက်ဖွေရေးအေဂျင်စီတိုင်မတ်906ကုန်တယ်လမ်းမကြီး39လမ်းတော့ပန်ဆိုရမ်မတ်တိုင်းကျောက်တရားမြို့နယ်ရန်ကုန်မြို့ကိုဆက်သွယ်မေးမြန်းဆုံဆန်းနိုင်ပါတယ်ရှင်